ပြူးလင်ကငကမောင်းဆိုင်ခြံတွေအနေနဲ့အပြိုင်စခုရောင်းချနေတဲ့အချိန်မှာဈေးချရောင်းလာရရှိလာတာကြောင့်ပြည်ပဈေးကွက်ကိုတင်ပို့နိုင်ဖို့အတွက်ငကမောင်းသီးစိုက်ပျိုးသူများအဖွဲ့အစည်းဖွဲ့ဖို့လိုအပ်လာတယ်လို့ငကမောင်းဆိုင်တောင်သူတွေကဆိုပါတယ်အခုနောက်ပိုင်းနှစ်နှစ်လောက်အတွင်းမှာငကမောင်းဆိုင်ပျိုးသူတွေပုံမှုများပြလာတဲ့အတွက်ပြည်တွင်းဈေးကွက်ကိုအပြိုင်လူလာကြတဲ့အခြေအနေတွေဖြစ်နေတာပါအသင်းအဖွဲ့ဖွဲ့မယ်ဆိုရင်ပြည်ပဈေးကွက်ကိုထိုးပေါက်နိုင်ဖို့စူးစမ်းဖို့လိုအပ်ပြီးလက်ရှိအခြေအနေတိုင်းပြည်တွင်းဈေးကွက်မှာပဲဆိုရင်အဆင်မပြေနိုင်ဘူးလို့ဆိုပါတယ်ซีกั่วก็တော့ตะนิดเนี่ยตะนิดก็တော့ไม่ดูป่ะครับเนาะตะเกลุปิซีก็ดีนกหมอกทีเนเนลีป้อล่ะญ้าล่ะพี่ส่วนเมียๆถั่วล่ะซีกั่วเนเนจ่าล่ะป่ะเราတို့อนิเนี่ยตะเกลุนกหมอกทีตุฉันโกฉันไลน์ๆจี้ถั่วล่ะพี่ส่วนเราซีจ่าได้อาการส่วนเราอลุตมะซีเนี่ยส่วนเราไม่กามีป่ะครับนกหมอกหว่าอธี6ล่ะซะไรตีบี6ล่ะช้ามานอกตีเปลี่ยนตีได้รู้ตีได้บาเดถ้าจ้องอธีป่อจีมาပြန်ဒီခုဆွရောင်းချကြတဲ့အတွက်ဈေးနှုန်းကျဆင်းလာတာဖြစ်တယ်လို့လည်းသိရပါဗျ။နဂမောက်သီးတလုံးကိုဖောက်တဲ့ဈေးနှုန်းအနေနဲ့အကြီးတလုံးကိုငွေကျပ်900လောက်အထိရှိပြီးအလက်ကတော့400နဲ့အသေးဆုံးကတော့200ကျပ်အထိရှိတယ်လို့သိရပါဗျ။အကြီးနှလုံးဆိုရင် 1 kg 4ချိန်စီးတယ်လို့လည်းသိရပါဗျ။နဂမောက်ဟာမေလာနဲ့ဇွန်လတွေမှာပွင့်တက်ပြီး2လလောက်ကစတင်ပြီးအသီးအပွင့်တွေစတင်ထွက်ရှိတာဖြစ်ပါဗျ။အပင်ရဲ့သက်တမ်းကတော့ချန်ရှင်ပြုစုပေးတဲ့အပေါ်မှာမူတည်ပြီး10နှစ်အထိသက်တမ်းရှိနိုင်တယ်လို့ဆိုပါဗျ။တကယ်လို့ဆက်သွယ်ရှိတယ်ဆိုတော့မျောလင့်တာပါခင်ဗျာကျွန်တော်တို့ဒီပြည်တွင်းအနေနဲ့ကျွန်တော်တို့ဈေးကွက်ကတော့အလောက်ကြီးဖြုံးအားမကောင်းဘူးပါခင်ဗျာဒီပြင်းတွင်တစ်ဝိုက်ကတော့ခုဒီနှစ်နှစ်သုံးနှစ်အတွင်းကတော့တော်တော်လေးများလာပါတယ်ခင်ဗျာဒီငကမောက်ကကျွန်တော်တို့ဘယ်လာပဲစိုက်စိုက်သူကတော့ဒီမေဂျွန်လအဲ့လောက်မှပဲပွင့်တာခင်ဗျာပွင့်ပြီးတော့သူဒလနလလောက်နေပြီးမှဒီအတီမဲ့တဲ့အထိစောင့်ရတာပေါ့နဂမောက်သီးကအစီတက်လုံးဝမပါဝင်တဲ့အတွက်ကိုလေးငိမ့်ချသူတွေအတွက်တင့်တော်တယ်လို့သုတေသနပြုချက်တွေမှာဆိုထားပါတယ်။ဒါအပြင်သွေးတွင်းကမကောင်းတဲ့ကိုလက်စထရောအဆီတွေကိုကျစေပါတယ်။အုန်းနောက်နဲ့နှလုံးကျန်းမာရေးကိုအထောက်အကူပြုစေတဲ့ကင်ဆာကာကွယ်တဲ့စတဲ့ကျန်းမာရေးကောင်းကျိုးတွေရှိတယ်လို့လည်းသိရပါတယ်။အဲဒါကြောင့်နဂမောက်သီးကိုဆေးအဖြစ်အသုံးပြုဖို့အတွက်နဲ့ကျန်းမာရေးအတွက်ပုံမှန်ဝယ်ယူစားသုံးမှုတွေကအခုနှစ်မှာပုံမှန်မြင့်တက်လာတယ်လို့နဂမောက်သီးရောင်းချသူတွေကပြောပါတယ်ခင်ဗျာ။ကျွန်တော်တန်စင်ထွန်းပါ